မင်္ဂလာပါဒီနေ့သင်ပေးမှာကတော့ Grade 8 Mathematics 1သင်ကြားအတွဲ့ရဲ့အခန်း1လေ့ကျင့်ခန်း 1.13 ရဲ့နံပါတ်5နဲ့6တွေကိုရှင်းပြမှာဖြစ်ပါတယ်အဲနံပါတ်5 2 plus curly bracket 2 1 by 4 minus round bracket 5 by 4 minus 2 by 3minus 1 by 7 vinculum divided by 8 by 21. ဒါဆိုရင်ကျွန်တော်ဒီမေးခွန်းဖတ်သွားတဲ့ချိန်မှာဘာတွေ့လဲဆိုတော့2 1 by 4တွေ့လေ။ဒါလေးကအပိုင်းကင်းအတူလောက်ကမယ်။ပြီးတော့ဒီလက်သေးခွင်းရဲ့အထည်ထဲမှာ vinculum လေးပါခဲ့တဲ့ကြောင့် 2 by 3 minus 1 by 7ကိုအရင်ရှင်းရမယ်။ဒါဆိုရင်ပြန်ရေးမယ်။ 2 plus curly bracket လေးနဲ့လေးရှင်းတည့်ရပေါင်းလို့6ဆိုတော့9 by 4 minus round bracket 5 by 4 minus ဟုတ်ပြီနော်ဒီမှာစမရေးတော့ပုံစံကြီးလိုက်စမလက်သေးကွင်းလေးခတ်သွားလားလက်သေးကွင်းလေးခတ်သွားလားနော်ခတ်လိုက်တော့ပိုရှင်းသွားပါဘောအဲ့လိုပြောတာဒါကြောင့်ကြောင်ပြီးတော့ဒီဟာကြီးဒီအနှုတ်ကြီးကိုလိုက်စဉ်းစားမှာဆိုလို့အနှုတ်ကိုထည့်စဉ်းစားစရာမလိုသေးဘူးနော်စမတို့ကဒီ vinculum လေးရဲ့အောက်မှာရှိတဲ့2 by 3နဲ့ minus 1 by 7နဲ့ကိုရှင်းနဲ့ရှင်းမှာဒါမှမဟုတ်စမလက်သေးကွင်းလေးခတ်ပေးခဲ့တာခတ်လို့ရတယ်နော် vinculum ဟာဂွင်းရဲ့တင်ကြေးတာအတူတူပဲဆိုတော့ကဗင်ကူလန်ရဲ့အလုတ်ကဂွင်းရဲ့အပြုတ်မှုနဲ့တူတယ်လို့ပြောတာ။ဒါပေမဲ့ကျွန်တော်တို့ဒီဗင်ကူလန်ရဲ့အောက်မှာရှိတဲ့ gate နှစ်ခုကိုကိုကရှင်းမှာဆိုတော့ဂွင်းခတ်လိုက်ရင်ရတယ်။အဲဂွင်းခတ်တာလား။ဒါတော့မှအစား8 by 21ဒီကကဂွင်းခတ်တဲ့အခါမှာကျောင်းသားကမကြောက်ဝါးစင်နေနော်။ဗင်ကူလန်အောက်မှာရှိတဲ့ gate နှစ်ခုကိုဂွင်းခတ်တာနော်။လက္ခဏာတွေတော့မပြောင်းနဲ့။ဒါကြောင့်ဒီရှေ့မှာအနှုတ်ရှိတာမို့လို့လေ။အနှုတ်ကိုပုံထုတ်မယ်လေဆရာမ။အဲ့တော့ဒီထဲကအပေါင်းကျင်တယ်လေအဲ့လိုမျိုးတမကြည့်နေနော်။ဒါကဆရာမတို့ကအနှုတ်ကိုပုံထုတ်တာမဟုတ်ဘူး။ကျမတို့ဒါဗင်ကူလန်လေးရဲ့တင်ကြေတာကိုသုံးပြီးတော့ကိန်းချုပ်မြင်ရဲ့တင်ကြေတာကိုသုံးပြီးတော့သူ့ရဲ့အောက်မှာရှိတဲ့ကိန်းနှစ်ခုကိုအရင်ရှင်းမယ်လို့ယူဆပြီးတော့လက်သေးခွင်းခတ်တာဖြစ်တယ်။ဟုတ်ပြီနော်ဗင်ကူလန်အောက်မှာရှိတဲ့ကိန်းနှစ်ခုကိုအရင်ရှင်းမယ်လို့ယူဆပြီးတော့လက်သေးခွင်းခတ်တာ။အဲပြီးတော့ကျမတို့ဒါလေးကိုရှင်းမယ်ပေါ့။ရှင်းမယ်ဆိုကျမတို့အခြေမတူလေအဲ့တော့အခြေတူအောင်အရင်လုပ်ကြမယ်။ဒါဆိုရင်ကျန်တာလေးပြန်ရေးလိုက်မယ်။2 plus curly bracket 9 by 4 minus round bracket 5 by 4 minus အလေးရှင်းမယ်နော်အခုတော့ရှင်းလို့မရသေးဘူးနော်အခြေညှိရအောင်အခြေကိုဆရာမက21ထားမယ်ဒါကြောင့်မို့လို့ round bracket 40 by 21 minus 3 by 21ဘယ်လိုရလဲသိရမယ်နော်ပြီးတော့ရှင်ဂွင်းလေးကိုမကြံခဲ့စေနော်ဂွင်းအပိတ်တွေပြန်မကြံခဲ့စေနဲ့ပြီးတော့ vinculum လေးပြန်ရေးပြီးတော့အစားဆိုတော့ divided by 8 by 21ဒီ vinculum လေးကြောင့် 2 by 3 နဲ့ 1 by 7 နဲ့နှုတ်ကပါနော်အဲ့ဒါကိုဆရာမကရှင်းလင်းအောင်ဒီလိုသေးခွင့်ခတ်လို့ရတယ်။အကြောင်းဝါးနေတယ်နော်လည်းငါမခတ်ကျင်လည်းမခတ်နဲ့ပေါ့ခတ်လိုက်တော့ပိုရှင်းသွားပေါ့ခတ်လိုက်။အဲပြီးလို့ရှိရင်ဆရာမတို့ဘာလို့ကမှဒါကိုရှင်းဖို့စဉ်းစားတော့အခြေမတူတော့အခြေတူအောင်လုပ်တာနော်။အဲဟုတ်ပြီ။အဲ့ဒါဆရာမကစာကြောင်းလေးပေါ့နော်။အခုဆရာမကဘာလို့မှလဲအခုအခြေတူသွားပြီဆိုတော့ဒါလေးဆရာမချင်းတော့မယ်နော်ဒီကိန်းချုပ်မြင်းလေးရဲ့အောက်က14ဘိုင်း21ဘိုင်းအနှုတ်3ဘိုင်း21ဘိုင်းရှင်းတဲ့ခါကျတော့14တက3နှုတ်လို့ရရယ်နော်17ကျန်တယ်အဲသူ့ရဲ့အဖြေက17ဘိုင်း21ဘိုင်းဆိုတော့11ဘိုင်း21ပေါ့အဲသူ့ကိုဒီကိန်းချုပ်မြင်းကိုဆရာမရှင်းပြီးသွားပြီဆိုတော့ဒီသူ့ရဲ့ဒီလက်သေးခွင်းလေးတွေကိုဆရာမတို့ကဘာလို့ကမှလဲဒီလက်သေးခွင်းအစလေးနဲ့ဒီလက်သေးခွင်းအစုံလေးနဲ့ကိုပြန်ရေးစရာမလိုဘူးနော်ဒါကြောင့်မို့လို့2 plus curly bracket 9 by 4 minus round bracket 5 by 4 minus တို့နှစ်ခုရှင်းတဲ့11 by 21ပြီးလို့ရှင်းရင်တော့ဒီလက်သေးခွင်းအပိတ်ကလေးပြန်ရေးရမယ်နော်ဒါလေးကိုရေးစရာမလိုဘူးနော်ဒါလေးကဘာလို့ဟာလဲကိန်းချုပ်မြင်ရဲ့သင်္ကေတဖြစ်တဲ့ခွင်းစခွင်းပိတ်လေးအဲ့ဒါကိုဆီမှာတော့ရှင်းပြီးသွားပြီဆိုတော့ရေးစရာမလိုဘူးရေးဖို့ကျန်တာကဒီအနောက်ကခွင်းပိတ်လေးနဲ့ဒီနောက်က curly bracket အပိတ်လေးနဲ့ဒါမှ divided by 8 by 21ကိုဆီမှာက into ပြောင်းလိုက်မယ် into 21 by 8မပြောင်းသေးလည်းရရပါဘူးเนาะ။နောက်မှပြောင်းမယ်ဆိုလည်းရရနော်။ဆရာမကြိုပြီးတော့ပြောင်းလိုက်တာ။အဲနောက်တစ်ဆင့်ဆရာတို့ဒီတစ်ခါကြည့်မယ်။ဒီမှာကတွန့်ခွင်းလေးရှိတယ်။ဒီမှာကလက်သေးခွင်းလေးရှိတယ်။ဒါဆိုရင်အတွင်းအကျဆုံးခွင်းကိုအရင်ရှင်းရမှာဆိုတော့လက်သေးခွင်းအရင်ရှင်းမယ်။အဲ့လိုနော်မျက်စိလေးရှင်းရှင်းလေးထားပြီးကြည့်။လက်သေးခွင်းကိုအရင်ရှင်းမယ်။အဲ့ဆိုကျန်တာတွေကိုမရှင်းဘူး။ပြန်ရေးမယ်လို့ပြောဖို့နားလေပြန်ရေးလိုက်မယ်။2 plus curly bracket 9 by 4 minus ခွင်းစားဘာကြောင့်ခွင်းစားလို့ပြောလဲဆိုရင်ကျမဒါကိုရှင်းမှာဆိုတော့ဟုတ်တယ်ဒါပေမဲ့ကျမရှင်းလို့မရသေးဘူးအခြေမှမတူတာအဲ့တော့အခြေညှိလိုက်မယ်နော်အခြေကိုကျမတို့က84ထားလိုက်မယ်4ကို21နဲ့မြှောက်မယ်9ကိုလည်း21နဲ့မြှောက်မယ်
အဲ့တော့105အောက်ပါ84ပြီးတော့အနှုန်း27ကို4နဲ့မြောက်မယ်71ကို4နဲ့မြောက်မယ်54ပိုင်း84ပိုင်းဘာမှစင်မလို့ရှင်းလို့မရသေးဘူးเนาะအခြေတူအောင်လုပ်နေတာမဟုတ်လို့ဂွင်းတွေကိုပြန်ခတ်ပေးရမယ်ပြီးတော့မှ into 21 by 8အခုတော့ဆရာမတို့က2 plus curly bracket 9 by 4 minus ကိုပြန်ရေးလိုက်အောင်မယ်ရေးလိုက်မယ်เนาะအခုစမဒါလေးရှင်းလို့ရပြီเนาะ105တဲ့ကနေ44ကိုနှုတ်လို့ရပြီအဲ့တော့ဘယ်လောက်ကြံမလဲဆိုတော့60နဲ့1ရအောင်ပေါ့နော်9တက4နှုတ်1ကျန်10တက4နှုတ်6ကျန်ဆိုတော့61အဲ့တော့61 by 84ဆရာမဒီတသဲခွန်းကိုရှင်းတာဖြစ်တဲ့အတွက်ကြောင့်တသဲခွန်းပြင်ရေးစရာမလိုဘူးเนาะအဲ့တော့61 by 84ဒါပေမဲ့ curly bracket လေးအပိတ်ကတော့ပြင်ရေးရမယ်ဒီလိုပါ into 21 by 8အခုဘာကိုရှင်းမှလဲဆိုရင်ဒီတွန့်ဝင်လေးဖြစ်တဲ့ curly bracket ကိုရှင်းမယ်ဟုတ်ပြီနော်ကျွန်တော်တေချာကြည့်ရမယ်ကျွန်တော်အထဲအကြဆုံးဂွင်းကိုအရင်ရှင်းသွားအပီရှင်ရှင်းပြလိုက်ဆိုရင်အဲ့ဒီဂွင်းကိုခတ်ဆရာမလိုဘူးပြီးရင်တခါနောက်ထပ်ဒီဂွင်းလိုက်ရှာအဲ့လိုရှင်းရတယ်အဲဆိုရင်ဒီကာလီဘရက်ကက်လေးရှင်းမယ်ဒီတွန့်ဝင်လေးရှင်းမယ်ရှင်းမယ်ဆိုအခြေကမတူအဲ့တော့တို့နှစ်ခုလည်းကျွန်တော်အခြေတူအောင်လုပ်မယ်အဲ2 plus curly bracket အခြေတူအောင်လုပ်မယ်ဆိုတော့ကျွန်တော်တို့ဒီ၄ကိုဘာနဲ့မြှောင်း84ရမလဲ84ကို4နဲ့စားကြည့်လိုက်4 2 4 8 4 4 4ဆို21အဲ့တော့4ကို21နဲ့မြှောင်းရင်84ရတယ်အဲ့ဒါဆိုရင်ကိုယ်ကလည်း27နဲ့မြောက်။ဟုတ်ပြီနော်။ဒါဆိုကိုယ်က27နဲ့မြောက်တာက189 4ကို27နဲ့မြောက်တာက84 minus 61 by 84ပြောင်းစရာမလိုဘူးနော်။သူ့ရဲ့ပိုင်းကြီးက84ဆိုတော့ဒါဇမတ်ကအခြေတူအောင်လုပ်နေတာနော်။မရှင်းရသေးဘူး။အဲ့ဒါမှဆရာတို့ဂွင်းတွေကိုပြန်ခတ်ကြမယ်နော်။ပြီးတော့ into 21 by 8ဒီ slide ရပြီနော်။ကိန်းချုပ်မြင်းလေးကိုရှင်းတဲ့အခါမှာဇမတ်တို့ဒီအခြေတူသွားတဲ့အတွက်ကြောင့်ပိုင်းဝေဒီကိုနှုတ်တယ်အဲ့ဒီနော်နောက်တစ်ဆင့်ဒီလက်သေးခွန်းကိုရှင်းတဲ့အခါမှာအခြေမတူလို့အခြေတူအောင်လုပ်တယ်ပြီးတော့မှရှင်းတယ်ရှင်းလို့ရှိရင်ခွင့်မြတ်ခက်စရာမလိုဘူးပြီးရင်တခါဒီတွန့်ခွန်းကိုရှင်းတယ်အခြေမတူလို့အခြေတူအောင်လုပ်နေတယ်ဟုတ်တယ်နော်အဲ့ဒါကျွန်တော်တို့ဒီမှာအခြေတူသွားပြီနော်ဒီတွန့်ခွန်းကအခြေတူသွားဆိုရင်ကျွန်တော်တို့က189တွေက61ကိုနှုတ်လိုက်မယ်အဲ့ဆိုရင်2 plus 189တွေက61ကိုနှုတ်တော့9တွေက1နှုတ်8ကျန်8တွေက6နှုတ်2ကျန်ဆိုတော့128ပေါ့အဲ့တော့128 by 84 128လို့ဖတ်လိုက်ရအောင်နော်အဲ့တော့ by 84အဲ့ဒါကဆရာမတို့ဒီ curly bracket လေးရှင်းတာမဟုတ်လို့ curly bracket လေးပြန်ထည့်စရာမလိုတော့ဘူးရှင်းပြီးသွားပြီပြီးတော့မှ into 21 by 8အဲ့တော့အခုဒါဘာရှင်းရမှာလဲဒီနှစ်ခုကိုရှင်းမယ်ဆိုအပေါင်းရှင်းရမယ်ဒီအနောက်နှစ်ခုကိုရှင်းမယ်ဆိုအမြောက်အနေနဲ့ရှင်းရမယ်အဲ့ဒါရင်အပေါင်းနဲ့အမြောက်ဆိုရင်အမြောက်ကိုဦးစားပေးရမယ်။ဒါဆိုစမတို့ကအမြောက်ကိစ္စကိုအရင်ရှင်းရမယ်။ဒါဆိုအမြောက်ကိုရှင်းမယ်။ရှင်းမယ်ဆိုစမက21တလီယာ27အဲ့ဒါနော်21လေးလီယာ84ဟုတ်တယ်နော်။ပြီးတော့မှစမဒါကို4တလီက4အပေါ်နဲ့ချင်းမလို့လေ။4 3လီယာ12 4 2လီယာ8ဟုတ်တယ်နော်။လေ့ကျင့်စမတို့က8နဲ့ပြန်စားမယ်เนาะ32ကိုစားလိုက်ပြတယ်အဲ့တော့8တလီယာ8 8 4လီယာ32ဒါဆိုရင်နောက်ဆုံးမှာ4ရဲ့1ရဲ့ဆို4တလီ4အောက်က1ရဲ့1ရဲ့ဆို1ဆိုတော့ဒီဟာကိုရှင်းတာက4ပဲရတယ်ဒါဆိုရင်2 plus 4 4ရတယ်ပေါင်းလိုက်တော့6ထို့ကြောင့် ENS ဆိုပြီးအဖြေထုတ်ပေးရမယ်အဲ့ဒါဒီနံပါတ်5လေးရမေးတတ်တယ်เนาะနံပါတ်6နံပါတ်6က21 by 60 divided by curly bracket 5 by 2 plus round bracket 7 by 4 minus 3 by 2ဒီမှာ e 7 by 2ဆိုတော့ဒီ e လေးကိုအမြောက်ပြောင်းမယ်ဒါလေးကိုအပိုင်းကိအတုဖွဲ့မယ်အဲ့တော့16နဲ့လေး32တရပေါင်း33 33 by 60 divided by curly bracket 5 by 2 plus round bracket 7 by 4 minus 3 by 2ဒီက into 7 by 2ဘာမှမလုပ်သေးဘူးเนาะဒီမှာကအပိုင်းကိန်းအရောတွေကိုအပိုင်းကိန်း2ဖွဲ့တာဖွဲ့တာပဲ e လေးကိုအမြောက်ပြောင်းနေတာပဲအခုမှဆရာမကအကုန်လုံးရှင်းသွားပြီဆိုတော့ဂွင်းတွေကိုကြည့်ရမယ်ဒီမှာဆိုရင် curly bracket ဒီမှာ round bracket ဒါဆိုရင် round bracket ကိုအရင်ရှင်းရမယ်ဒါဆိုရင်ကျန်တာပြန်ရေးမယ်ဒါဆို3 by 60 divided by curly bracket 5 by 2 plus ဒါလေးရှင်းတယ်ရှင်းမယ်ဆိုရင်အခြေမတူသေးဘူးအခြေတူအောင်အရင်လုပ်လိုက်အောင်အဲ့တော့အခြေက၄ပြောင်းလို့ဒါဆို2နဲ့4 4 3 4 6ဆိုတော့ဒီက6 by 4ဖြစ်မှာပေါ့ဒါဆိုရင် round bracket 7 by 4 minus 6 by 4ဒီတော့မှ into 7 by 2ပြန်ပိတ်ဒ
ဒါလက်သေးကွန်းရှင်းမလို့တော့ဒီမှာပြင်နေတာเนาะအဲ့တော့လက်သေးကွန်းဖြုတ်လို့မရသေးဘူးအဲ့တော့ဒီမှာအခုမှဒါကိုရှင်းတော့မှာရှင်းမယ်ဆိုတော့ဒီအရှိရဟာပြန်ရေးလိုက်အောင် 33 by 60 ပြန်ရေးမယ် divide တက်ကပြန်ရေးမယ်ပြီးရင်ဒီမှာတော့ဒီခါလေး bracket ဖြစ်တဲ့ 5 by 2ပြန်ရေးမယ်ပြီးတော့ plus ကိုပြန်ရေးမယ်ဒါလေးရှင်းတော့မယ်เนาะ9တက်က6တို့1ကျန်အဲ့တော့1 by 4ဝင်ခက်စရာမလိုတော့ရှင်းပြီးသွားရဆိုတော့ into 7 by 2ဂွင်းမြန်ပိတ်တခါအခုဘာကိုရှင်းမလဲဆိုရင်ဒီဂွင်းကိုရှင်းမယ်ခက်တာဒီဂွင်းထဲမှာကိန်းရအပေါင်းလဲပါတယ်အမြောက်လဲပါတယ်ဒါဆိုဘာကိုရင်ရှင်းရမှာလဲအမြောက်ကိုရင်ရှင်းရမယ်အဲ့ဒါလက်စီတဲ့ရှင်းအောင်လို့ညောင်းတာရမယ် 1 by 4 into 7 by 2ကိုအရင်ရှင်းရမှာဒါဆိုရင်ဒီအရှိရ 33 by 60 divided by curly bracket 5 by 2 plus t ပြန်ရေးမယ်1 9 4 9 4 4 8ဆိုတော့ 7 by 8ဂွင်းပြန်ပိတ်မယ်ဂွင်းဖြုတ်လို့မရသေးဘူးเนาะဒီဂွင်းထဲကိုဒီမှာရှင်းနေတာဂွင်းကိုရှင်းတာမဟုတ်ဂွင်းထဲကိုရှင်းနေတာ3ခုဖြစ်နေလို့အမြောက်ကိစ္စကိုအရင်ရှင်းတာ 7 by 8ရပြီเนาะဒီ slide ကဒါလေးကိုအပိုင်းကိန်းအတူဖွဲ့မယ် e လေးကိုအမြောက်ပြောင်းမယ်ပြီးတော့မှလက်သေးကွင်းကိုရှင်းဖို့အတွက်အခြေတူအောင်လုပ်တယ်ပြီးတော့ရှင်းတယ်အခုတစ်ခါထပ်ပြီးတော့အမြောက်ကိုရှင်းတယ်အဲ့ဒါဆီမတို့ကအခုဆီမဘာလုပ်ရမလဲဆိုရင်ဒီမှာဆီမဘာလုပ်ရမလဲအခြေတူအောင်လုပ်တော့မယ်เนาะလုပ်မယ်ဆိုလို့ရှိရင်သူကဘာလဲနှစ်သူက၈ဆိုတော့အခြေကို၈ထားမယ်ဆိုရင်နှစ်လေးလေး၈ဆိုတော့သူက၈ငါးလေး20ဆိုတော့သူက20 20 by 8ဒါခုနကြံခဲ့တဲ့အဆင့်เนาะအဲအဆုနာနောက်ဆုံးအဆင့်ဒီဘက်ကိုရေးရတာအဲ33 by 60ပြန်ရေးတယ် divide ပြန်ရေးတယ်ဒီခွင်းကိုရှင်းနေဆိုရင်ဒီမှာတို့ပိုင်းကြီး2အောင်လောက်ကမီလေအဲ့ဒါဆိုဒီမှာတို့ကပိုင်းကြီးကို8ထားလိုက်တော့2လေးလီယာ8 5လေးလီယာ20ဆိုတော့20 by 8 plus 7 by 8အခုဆိုလို့ရှိရင်ဒီမှာတို့ဒီခွင်းကိုရှင်းလို့ရပြီเนาะအခြေ 2y ဆိုတော့ပိုင်းဝေတူပေါင်းခိုင်းတာဆိုပေါင်းလိုက်မယ်20ခွင်းပေါင်း29အဲ့တော့33 by 60 divide by ပြန်ရေးလုံးနှစ်ခုပေါင်းတာက27 by 8ရတယ်ပြီးတော့ဒါလေးရှင်းမယ်ရှင်းမယ်ဆိုရင်အစားကိုအမြောက်ပြောင်းမယ်ဒါကြောင့်မို့လို့33 by 60ဒီအစားကိုအမြောက်ပြောင်းရင်ဒါလေးကိုလှန်ကင်းလုပ်မယ် into 8 by 27ဟုတ်တယ်နော်ပြီးလို့ရှင်းစပါတော့အမြောက်ရထုံးစံနိုင်မယ်ခြေလို့ရရင်ခြေဆို8တလီ8ပြီးလို့ရှင်း8နဲ့လီယာ16ပြီးလို့ရှင်းဒါကကြတော့3ဟုတ်တယ်မလား3 9လီယာ2937 လီယာ33ဒါဆိုရင်ကျမတို့ကအပေါ်မှာ7တလီ17အောက်မှာက29လီယာ18 11 by 80ရတယ်အဓိကကဂိမ်းတစ်ခုကိုမြင်တဲ့အခါကျမတို့ကဂွင်းရောအရင်လိုက်ရှာပြီးတော့အတွင်းကျသောဂွင်းရောအရင်ရှင်းအဲ့ဒီအတွင်းကျသောဂွင်းရဲ့အထဲထဲမှာမှဂိမ်းချုပ်မြင်ပါခဲ့ရင်ဂိမ်းချုပ်မြင်အရင်ရှင်းအဲ့ဒီအတွင်းကျသောဂွင်းရဲ့အထဲထဲမှာတကယ်လို့ဂိမ်းချုပ်မြင်မပါခဲ့ဘူးဆိုရင်အပေါင်းအနှုတ်အမြောက်အစားဆိုရင်အမြောက်အစားအရင်ရှင်းတကယ်လို့အပေါင်းနဲ့အနှုတ်နဲ့ဆိုရင်ရောဆိုရင်အပေါင်းအရင်ရှင်းအဲ့လိုပုံမှန်တကယ်လို့အမြောက်နဲ့အစားနဲ့ဆိုရင်ရောဆိုရင်အမြောက်ကိုအရင်ရှင်းရပြီနော်အပေါင်းအနှုတ်ရဲ့အမြောက်အစားရဲ့ဆိုရင်တော့အမြောက်အစားကိုအရင်ရှင်းရမယ်အဲ့ဒါအမြောက်နဲ့အစားမှာဘာကိုအရင်ရှင်းရမလဲဆိုတော့အမြောက်ကိုအရင်ရှင်းရမယ်လို့ပြောတာ